တော့မြစ်စီပင်ချီရနေပြီးမှခိုင်းကူထားတာဖြစ်ပါတယ်မြစ်စီပင်ရတော်တော်လေးတော့ချီပွင့်နေလဲပွင့်ခိုင်းကူထားတာဒီနားလေးမှာထားလိုက်ပါမယ်နားလေးမှာနားလေးလောက်ကထားမှရမယ်နားလောက်ထားဆိုတော့ကနားလောက်ထားလိုက်နော်နားလောက်ထားမှရဟောဖင်စုလေးနားလေးကိုထားလိုက်မယ်နော်ကျမအပင်လေးကူးပြီးလာပြီဒီသွေးရောထည့်ထားပါပြီရှင်းမလားမရှင်းမလားတော့မသိ